အားလုံးပဲမင်္ဂလာပါဘိုးဘောင် YouTube Channel ကနေပြီးကြိုဆိုပါတယ်ကျွန်တော်ဒီနေ့ဖတ်ကြားပေးသွားမှာကတော့ဆရာလူလူဦးလာရေးသားတဲ့ထောင်တဲ့လူသားအပိုင်းကိုကိုဖတ်ကြားတင်ဆက်ပေးသွားမှာဖြစ်ပါတယ်ကျေးဇူးပြု၍နာစင်အားပေးကြပါဦးခင်ဗျာကျွန်တော်ဆက်ရှင်နဲ့အရေးတွေကျွန်တော်တို့ယောနေ၄မိုင်ခွဲခန့်ဒီဝေးဒီတာဝရယောကမိန်းကလေးတယောက်နဲ့ချစ်ကြိုက်ပါ၏ထုံစံတိုင်းကျွန်တော်မိပါဤပစ္စည်းခြေနေကိုရောက်မှလောင်းနေဆွေမျိုးကစုံစမ်းထောက်လန်းပါဤထုံစံတိုင်းသဘောမတူကြပါသူတို့သမီးကိုကျွန်တော်နဲ့မယူဖို့ဖြစ်ကြဤမိန်းကလေးကမူကျွန်တော်ကိုသာယူမည်မိပါများကဆွေမျိုးချင်းဆက်ဟထားသူကိုမယူလိုကြောင်းကျင်းပါဤနောက်ဆုံး၌ကျွန်တော်နဲ့မပေးစားလျင်တတ်သိမည်ဟုဆို၏မဒရာကြီးဒရာကြီးကျွန်တော်နဲ့ပေးစားရ၏ကျွန်တော်မိဘများမှာဆင်းရဲသည့်အတွက်တို့သမီးကိုကျွန်တော်အိမ်သို့မထည့်လိုက်ပါကျွန်တော်ကိုသာခေါ်ထားပါ၏ကျွန်တော်ယောက်မအိမ်နဲ့နည်းနည်းခွဲနှံ့ကြပါ၏ယောက်ျားတကြီးကတားယောက်ျားမရှိသည့်အတွက်ကျွန်တော်ကိုအလိုလိုက်ပါ၏မိမတကြီးကမူကောင်းကောင်းမခေါ်ပြောပါကျွန်တော်မိမမှာကလေးမွေးဖွားပြီးကိုဖိုးရောင်သည့်ယောဂာနှင့်ဆုံးသွားပါ၏ကလေးကသူရင်ဆုံးပါ၏ကျွန်တော်နဲ့နှစ်နှစ်ခွဲမြတာပေါင်းလိုက်ရပါ၏ကျွန်တော်လည်းအလောင်းကိုတင်ကြပြီးနောက်ရတွင်ရွာသို့ပြန်ခဲ့ပါ၏ထောင်ကိုဟာ46ခုနှစ်အောင်အောင်လာတွင်ကျွန်တော်တို့နေကမမမျိုးချစ်တက်မတော်တဲ့နိုင်ဂျပန်ခေတ်တစ်ခွလုံးဒေါဝန်ထန်းဆောင်နေသောရွေးဘော်၃ယောက်ကျွန်တော်တို့နေသို့ပြန်ရောက်လာပါ၏သူတို့ကဗမာပြည်ဟာလွတ်လပ်ရေးမရသေးဘူးနေချင်းစံချည်ရေးစင်းရသာတတခြောင်ချည်လုပ်ငန်းတွင်ဆက်လုပ်စရာအများကြီးရှိသေးတယ်သာသဖြင့်တရားဟောပြီးတက်သားဆူလာကြ၏ကျွန်တော်တို့မှာနိုင်ငံရေးဆိုတာဘာမှနားမလဲပါသူတို့များကကျွန်တော်တို့ရွာနာကသူတွေကိုလူတွေဖြစ်ပါ၏သူတို့တွေမှာဘာမှလွတ်မြောက်ရေးအတွက်အသက်ပေးတိုက်ခိုက်ကြသူများဖြစ်ကြ၏သူတို့ပြောသည့်ကိုမှန်ကန်လေသည်ဟုယူဆကြပါ၏၎င်းတို့ကဂျပန်ထွက်ပြေးပြီးဖြစ်တော်လဲမူလလည်းဟောင်းအင်္ဂလိပ်နေချက်သမားတွေပြန်ဝင်လာနေပြီဖြစ်ကြောင်းအင်္ဂလိပ်လက်အောက်မှလွတ်မြောက်ရန်တိုက်ရန်လိုသည့်ကြောင့်စင်းရဲသားလေပိုင်းညီပိုင်းကျွဲပိုင်းနွားပိုင်းများဖြစ်လာအောင်တုတ်ရန်လိုကြောင့်ဤသို့ဖြစ်ရန်မှာလေသွေးစုံနေချက်သမားများမှဖြစ်နိုင်ကြောင်းလေကွန်တဏိခွန်များမပေးသည့်ကြောင့်မပေးလျင်စင်းရဲသားများတက်တာချောင်ချင်မြေကြောင့်ကြီးလေသောခွန်တုံများမပေးရအောင်လူသူလက်နဲ့အင်အားနှင့်ကာကွယ်ခုခံမှရနိုင်ကြောင်းထို့ကြောင့်တက်သားဖြင့်ဝင်ရောက်ကြရန်နဲ့ဆူကြရင်ဟောပြောတိုက်တော်မာ၏ကျွန်တော်တို့ကဖြစ်နိုင်ပါမလားလက်နဲ့တွေဟာအခုပေါ်လာတဲ့ဆိုပြီးမယ်ဒါရီကုံသားရင်ဘင်းနဲ့လုံးမလဲဟုမေးတော့ခါ၎င်းတို့ကကျင်းသူလက်နဲ့ဟာကိုယ့်လက်နဲ့ပင်ကိုတို့မှကုံကန်နေရင်ခြေတဲ့နေရာကိုတက်စီယူယုံပေါ်မိမိလိုအားနဲ့မိမိပစ္စည်းကိုမိမိသဘောကျရောင်းချစားတော့ရ၍ဒီနေ့ရေလုံးကဒီနေ့လုံးကအတွက်လဲအစိုးရအနောက်ချက်မရှိသည့်ဆိုသည့်အချက်လက်များကိုရွာများကလူများစုကပေါင်းစွာလက်ခံကြပါ၏ရွာတိုင်းမှလူငယ်ပေါင်းများစွာတက်ထဲဝင်ကြပါ၏တဲ့အတွက်လက်နက်များချောက်ခွေစုဆောင်ကြပါ၏အင်္ဂလိပ်စစ်တပ်ပြန်ဝင်ဂျပန်တွန်လှန်ရေးပြီးကစားဖြစ်၍လက်နက်ကလည်းအနှံ့ပြားအလိုပင်ပေါ်လာ၏ဤချိန်မှာစစ်အုပ်ချုပ်ရေးအချိန်ဖြစ်သဖြင့်မြို့ပေါ်တွင်ခက်ကြမ်းကြတော်နေမှာပူကြင်ကြင်ဗြိတိရှားတို့ကဆက်ဆံအုပ်ချုပ်ပါ၏1942ခုနှစ်၎င်းတို့ပြည်ရသောအချိန်ကဝိုင်ဝန်တော်လန်တိုက်ခိုက်လိုက်သူဂျပန်ခေတ်ကလွတ်လပ်ရေးရမှုကိုရည်တည်၍ဗမာတပ်မတော်တွင်ပေါ်ဝင်ခဲ့သူများအကြောင်းမျိုးမျိုးကြောင့်ဤမျိုးမျိုးနှင့်ဂျပန်နှင့်ပူးပေါင်းခဲ့သူများကိုပို၍မဲပါ၏နှိပ်စက်ပါ၏အင်္ဂလိပ်ပြန်ဝင်လာသောအချိန်တွင်ဒိုင်းသားများအရာရှိဟောင်း၎င်းသူကောင်းများစွာတကူဩဇာမရှိပါအရာရှိဆိုးများလက်ပါစီများအင်္ဂလိပ်ပြန်လာမှမကျေနပ်သူကိုအကုန်ပြန်လုပ်မည်လက်စားချေသူများကစေအုပ်ချုပ်ရေးအရာရှိများနဲ့ပေါင်းကာတကူပြကျင်တိုင်းပြနေတော်၏အိန္ဒိယမြို့သားများကိုဖွဲ့စည်းထားသောစစ်တပ်များမှလည်းတပ်ကိုအုပ်ချုပ်သူနေချက်အရာရှိများသွေးထုတ်မှုကြောင့်ဗမာရခိုင်တိုင်းသားများပေါ်သဘောထားဖို့မကောင်းဆက်ဆံမှုဆိုဝါပြုမှုကိုညံ့ဖျင်းရက်စက်ကြပါ၏လူချင်းတွေများဒီကျွန်တော်တို့ပြန်သူတော့ဂျေယွာလူစင်းရဲသားတို့အဖို့ငုံ၍မခံနိုင်လောက်အောင်ဖြစ်စေပြီးအကြမ်းဖက်မှုလိုဘက်သို့ဆွဲဆောင်ကြပါ၏ဂျ
Japan Pesi Miago, why won't Don and Yadi go away Metauta, Totol and Mumiago, a team at Mibujinja? The long of you Mumiaga, Yatalinshi. General Nebe did that way, Ido Kazaya Dine, General Yensania Jenai. Ima, Pamabi Yango Mujidwe. But you on San Jimuye, Don and Yenai, Bawa Dakakero, Pama Tamro, Feminine Party, Ido, Yidovo, Sociale Party. Hello, the man, Ledama, a new mudom, new chip for Gomia. Nyadamia, Lungi, Jonamia, Viji, Dodan, Jua Dumia, a day in Jua Duma Sayu. Lenza Didi, Kien Bama, Che, Kachema Sayu, Lumio Didi, Bada, a you wanna muse of who? But when you jido mia e, was lemia bawedi, Pesset said ye, ye do lula ye a poeti, poesija. Ye do lugale, two poeti go, and I are right talking on Sadabin. Ye do a gomo shibomia. ဤသို့ဂျီမာသောအင်အားကိုယိရိရှာနေခြေကမထေမဲမဲမလုံးဝညဘုံများကိုကြားသိရပါ၏ထို့ဝဲဂျီမာတပတိတခွေတည်းမဟုတ်အမျိုးသားလုံးတွင်စဉ်ညညလျင်လွလရင်ပြင်းပြကြက်ပြရမှုအတွက်ဖွဲ့စည်းထားသောဖွဲ့ပြကြောင့်လူလူဆန္ဒအင်အားပြပွဲများနဲ့တမကလွလရင်ကိုနည်းနည်းနဲ့တည့်ယူရန်လိုပြီးကြုံပြီးဆိုရင်နည်းနည်းနဲ့တော်လမ်းပြီးဖြစ်ကြောင်းစသောသတင်းများကိုကျွန်တော်တို့ရရှိကြ၏ ဤဒရေမြာဒီကျွန်တော်တို့အားများစွာအားတက်စီပါ၏။နေကျင်းအင်္ဂလိပ်အစိုးရ၏စစ်ဘက်နှင့်ဆေးဟုတ်ချုပ်ရေးဘက်ကလည်းကျွန်တော်တို့၏သဘောထားကိုကြားကြဟန်တူပါ၏။ကြားရလည်းမခင်းရင်မှာကျွန်တော်တို့ဂျန်စီမှာအထူးတလဲရှုဝဲဂျန်စီခြင်းမဟုတ်ပါ။အနီးနားရွာတိုင်းတွင်ပြောရေးရွာတိုင်းတွင်စီယုံလုပ်ကိုင်နေလျက်ရှိကျွန်တော်တို့ရွာမှာကိစ္စအမျိုးမျိုးနှင့်ညံပြဲမျိုးတို့သွားလိုက်ပြန်လိုက်လုပ်နေကြသ
ကောင်းတော်ဤကောင်းမှုကြောင့်ရေရာရှိများနဲ့ကလားစစ်တပ်များကျွန်တော်တို့ရွာတို့လာပြီးလက်နက်များကိုလိုက်ရှာပါ၏။ရေရာရှိများနဲ့စစ်ဘုတ်ထံတွင်ဖမ်းဆီးရမည့်သူများစီရင်လဲပါလာ၏။ကျွန်တော်တို့အားလုံးပုံ၍လက်နက်များကိုဝှက်ထားကြ၏။သူတို့ဘာမှရမသွားကြထို့ကြောင့်လဲပို၍တော်ပွားကြ၏။ကျင်းရများတွင်အင်္ဂလိပ်အစိုးရ၏ရေများနဲ့စစ်တပ်များချုပ်ဝဲစွာသတင်းပေးနေသူများနဲ့ဗြိတိသျှအစိုးရကို တော်လိုင်းရန်လူသေးသူဆိုကအင်အားစုနေကြသူများသည်တနေ့တစ်ချာကွဲပြား၍လာပါ၏။ကျွန်တော်တို့ပတ်မှလည်းမြည်သူတွေမြို့သွားသည်နှင့်မြည်သူတွေသတင်းပေးကြသည်နှင့်စသဖြင့်စုံစမ်းထောက်လှမ်းကြပါ၏။ကိုချင်းတွင်လူတော်များများနှင့်သက်ဆိုင်သောလူတပ်မှုများဖြစ်ပွားကြ၏။ရေများကသူတို့ဘက်တော်များတေးရပါမည်လို့ဆိုကမခံပြနိုင်ဖြစ်နေပါ၏။သူဖြစ်ပွားသောမူခင်ရဲ့တို့နှင့်ပတ်သက်၍ရေများကလူတော်များများကိုဖမ်းဆီးပါ၏။ ကျွန်တော်တို့မှာဒုက္ခရောက်သူတက်သည့်ဆိုသောအမှုတစ်ခုတွင်ဆွဆွဲခံရသူလူ20ရိုင်း၌အပအဝင်တူဖြစ်၏။အမှုဖြစ်လာသောအခါရှေ့နေလဲမငားနိုင်ပါ။အစိုးရငါပေသောဝိကျေဝတ်ကိုရှေ့နေသည့်ကျွန်တော်တို့ဘက်မှလိုက်ပါမည်သူရှိပါ၏။ယခုအခါထောင်ထဲသို့ရောက်လာသောတရားခံမျိုးမျိုးတို့ကရေများ၏ရင်းစဲခံရဖို့များကိုပြောကြားကြ၍ရရသောအခါကျွန်တော်ရဲ့ခြင်းပါ၏။ ဤတရှာစေအုပ်ချုပ်၏ခါကကျွန်တော်တို့ခံရဖို့မှာရောမကောင်းအောင်ပင်ရှိ။ကြောက်ပြူမျိုးတည်းရှိရုံလေးမရှိ၊ကဲလေးမရှိပါ။စစ်တမ်းကြောင့်အိုးအိမ်စာအုပ်များပါမမကျန်တော့ပဲရပုံအတိဖြစ်သွားသောကြောင့်မြို့နယ်၅မိုင်ဝေးသောနေရာတွင်ခက်အချုပ်၃ခုအသစ်ရာကြီးစောက်ထားပါ၏။ထိုအချုပ်တစ်ခုတွင်အလျားပေ36အနက်25ဘီခန့်ကျဲပါလိမ့်မည်။တို့ရာတွင်အဲလာသူ68ခုနှစ်မြောက်ကို တို့ချုပ်ထဲတွင်ပြုတ်သိမ့်ထားသည့်ဖြင့်ကောင်းကောင်းမေမအေးရ။ငပိတဲ့ငချင်းသိမ့်ညစ်ကြနေတော့လေ။သုံးလထို့တော်တွင်ရေတစ်ခါမှမချို့ရ။နှစ်ကြိမ်များသာမက်ခွက်၃ခွက်စွာရေနှင့်ကိုကိုတက်ရပါ၏။ကျွန်တော်သာမဟုတ်အချုပ်၃ခုစလုံးမှတရားခံများအားလုံးဤတိုင်းပဲဖြစ်၏။အစားအသောက်မှလည်းအလုံးညံ့ဖြစ်ပါ၏။ဒီအောင်ရရန်ဆိုသည်မှလည်းလုံးလုံးမနစ်ဆက်ပါ။ရေပေါင်းများစွာရေမချို့ရသူအပေါင်
เมื่อจ้าเมื่อจ้าเอ๋ขันยาโก้ทุ่งเสบีย้ายเชนัยย้ายพระน้องเนี่ยเป่าเชนัยเป่าใจเชนเอาเลี้ยงยาโก้ขันยาดูยาด้วยอบาวเวียเพียบไปต้องลองจะจ้าจ้าดอกขาเขาหนุนเต็มยาจ้ากูลองไว้เสบีเอจีเจียพยาเย่เสียงเตียบไปเขาไม่ท้อหน่ายใครได้เลี้ยงมูมูเลี้ยตัวดูมาบ้ากูเชื่อใจเล็กๆในมือลงขัดใจแต่ข้าเดียนเสียไม่ใช่เลี้ยงยาโก้ไปยาเด็กเพียงนักข่าวด้วยใจใหญ่
เลยที่พี่สิเชื่อที่พี่สิจะคุยได้แค่ยังเสียงอาเปียวตัวเล็กเยี่ยมยากมือเล่มแค่มาเสียงเรื่องเดิมๆเจนี่ทุนน้ำมาอเมื่อมาโดนหนูตัวยาวไปยามจะมีเจ้าพี่มีเรื่องไหนสาวพี่ดีเท่านี้ชุดตัวยาวไปเดี๋ยวมาเล่มมีเรื่องตัวยาวๆยาวไปเนี่ยมันว่าเราเทรนด์จะชุดกับเจ้าเชฟพี่ยาวไปดิเสียงยาวตัวเขา ในวันเท่านี้เจ้าเชฟไปดูอาลงอ่ะเยี่ยงยัยยี่เจ้าเชฟไปยังเจ็บพี่บ้าจ้าเจ้าเชฟกูเปียยี่ยี่หน่อยตัวยาเดินเสียเสียดูจีก้าในวันเท่านี้ไปท้าดูเจ้าเชฟมาไม่ได้คุยยูซาดิวสุยสุยาเบมาไปดูแต่เดียวก้าฉันรู้ว่าเวมีดูมีวารีเจ้าส่งในดูมีอ่ะพอดอดีกูยี่หน่อยยาบาดีกูเข้าไปแต่ดีกูตัวเรามีดูเข้าสุดตัวแต่ดีไม่ใช่วะตัวยาเดินเจ้าอยู่เสียเสียดูจีก้า แม้แค่ในยาดอจนารูรู้สึกอ่ะแต่ดีก็พอตอนนี้ก็มีอะไรที่ถูกทดสอบตัวทดสอบเช่นนี้แต่ดีก็ยังจีดีสูงก็ดูในเสียงจอมาคนยาวก็เอเบียบไปจูเลจูเน่ท้าวเน่ตงเซ่จูตงจูเน่ท้าวเน่ลีเซ่จูเน่จูเน่ท้าวเน่เซ่สาดเพียงยิ่งมีท่านเน่เสียวโชยคิดบีบีอเมย์ชาลัยไปจนากูมูจูเลจูเน่ท้าวเน่เสียคนเน่เอเบียบไปเลยไป แต่สังหารเนี่ยเสียชาวเนี่ยสิเกลียดยากกว่าท้าวเซนเนี่ยชาวยี่เจ้าเดียกเขามีอารมณ์อ่ะตัวไหลไปเราจะเอาเสียงกูจะไปสู้ยาไม่เจ็บมีเสียวโชยี่ข้าก็ชอบไม่มีสุดดีมาท้าวมาชอบไม่เป็นด้วยพี่แต่ดีกว่าที่ไอ้เสด็จทางเนี่ยอีได้เราดีกว่าเจ้าพี่ชอบทำมาเนี่ยจันทร์รู้ใจยาไว้ เจ้าผิวทำมาเสียพี่ยาด้วยเปียดตัวเจ้ายาอีแต่สู้จูมีอันเนี่ยเอาหน้าเลี้ยวท่าดีจูไรจูเสร็จแล้วไม่ใช่ปะทูเจ้าเสด็จทาวดูจุดมาคนยาวกูปูไรไปฮังกัวเลเซคนนั้นคนนี้แม้สละตรงเซียเนี่ยด้วยเจ้าผิวเสียเสียดยาดูจีดูบ้านยังอ่ะฉันเอารู้กูจูมีปีไรเช่นพี่ยี่เจ้าเนี่ยบุญเจ้าเสนอยี่เจ้าผิวสู้ยาเจ็บพี่ยี่จูมีมียาวกูตามยี่ตัวไม่ทัวร์ไล จีดอมุงเงี้ยจีเงี้ยดอมุงบ่าวเบี้ยวสิ่งตัวเยี่ยเจ็บเบี้ยวใจทุกเจ้าจันทร์รู้ไม่ตียาวะสิ่งที่ท่านยืนได้ด้วยชาวลาแค่นี้ใจยาวไว้ไอ้กูด้วยไอ้ยูแกงวิ่งเกิดดีมาต้องรักใจอยู่จันทร์นี้แต่สายตัวอันมุต้องกูด้วยมาท่านนี้เสียแต่มุท่านคนนี้แต่มุบ่าวท่านนั้นเสียคนนี้เพียดอันมุนักกูด้วยจันทร์นายมาอีเมียนเดียดีทัศน์สุเจียหูสุก้าบ่มาต้องยันนี้ ตรงลี่ยาจูเรงกูเป็นเพื่อนมาบีบะจูเรงตีตัวไปตัวยาด้วยจูเรงก็ไม่ตียาบะพอจูดูจะไปสู้ยาอีมูยาแต่นักการศึกษาที่ยาด้วยจูเรงกูท่านนี้เนี่ยเสนาอย่างปีเลยไปทุกปีเรงกูจะน้อยคือแค่ในจีนเพื่อไปยังคือท่านนี้อาตาจีสู้ไม่เยอะมาบ้างฉันเนี่ยจะยานีไปทางกูอ่ะดีใจคนละคนเนี่ยเอาเงินบาลาเราด้วย ยังคงท่องยิ่งดูจนอยากลาเกไว้จนอแก่ดูตัวนั่งยิ่งเสียงเสียงมือเกมยานในประเทศอยู่เอ็มยี่จังแค่ในยาดูอารมณ์มีประมาณยี่ร้อยยี่จีนยาตัวนี้ด้วยรู้จักเลยมีคุยแต่เดียวมีทัวร์ลาไว้ยอดีสิ่งที่หูเล่จนอรู้ก็อยู่ซาจาไว้แต่จะเป็นยังเล่นเจ้าแก่จาไว้นั่งยิ่งเสียงเสียงมือยาโก้ยังเล่นต้องตัดบีนั่งเล่นมีสุดโลแต่ที่เป็นพี่ตัวยาด้วย ยังเล่นเจ้ามาเตะได้ยิ่งจะเก็บเอาไว้จูเรนท่านนั้นมีอาบยาอันที่เป็นขยันด้วยจนรู้คนยาวเทมาจูเลจูเน่ท่านนั้นเนี่ยตัวเองจูตงจูเน่ท่านนั้นเนี่ยลิเซ่สาดอเย่บอกตัวยามามุอันที่มาเลยสังเวยคุณยี่ปีในตัวมีอาชีพเป็นแต่น่าขันใจที่ยาท่านกูอ่างอาจจะนึกคุณก็ต้องจับวิเย่บอกที่ยามายังคงท่ามายามาเสียงด้วยพิจารณ์ที่ส่งตัวไว้ เส้นเดตมาเกลียวมาทางตรงเส้นได้ยังจะต้องซึ่งไม่ยังมียาชีพีน้องทางกูอ่างอาจจะต้องกุนีเนี่ยจุ้ยยังสิ่งลูกตัวจะไปยังคืออีทางยี่เดือนจันทร์รู้อันบุเรตต้องยาวจะมาดีจันทร์รู้จุ้ยยังบางการเนี่ยยี่หลายหลังสังเวียนปีไหนดูแต่น่าขันซาบ่บ่ยาวยาวพี่อ่างจูซาปีเมียดูอากูนายเมียดูที่ยาวมาไม่ใช่วะเสียเสียที่อันดูจีก้าจูเรนทางเนี่ยมียาปีไหนดีนี่มาใส่ยี่ยันนี้ที่ เป็นสิ่งมีมาเลยทางเวซาลาลานัยมาองค์อาเซชักคนนี้ตรงกันนี้นั่งลงเอาเนี่ยมือด้วยมีอาจารย์ที่ดูมีนั่งยืนตัวมีอาการสังเวยจัดเพียงลูกตัวจะบาลีอ่ะ
အမှုတွဲဆိုဒီမှာတောင်းနှင်းစကားပြောရေးအမှုတစ်ခုတည်းတွင်ရေခန့်အတူတူများဖြစ်ကြသူများကိုဟောခြင်းဖြစ်ပါ၏။ဥဝါအသက်50ချောင်းနှင့်ဝိဆက်ကိုတင်ကအတူထောက်လို့သူရေကောင်းထောင်းအမှန်50ဆောင်အိန္ဒိယမြို့သားများ၏စပိုးတွင်အလုပ်လုပ်သောဥဝါကိုတောင်းကား50လေးခုနှင့်နေဦးရေကောင်းထောင်းတို့ကျွန်တော်ရောက်စကားကတရားပါ၏။ အမှန်ငါးဆောင်ပြားကင်းတွင်ကျွန်တော်တို့လူစုပေါင်းလူစုပေါင်း၏ဝတ်တဲကြရာသူလဲပါ၏သူကစာအုပ်မဆောင်ရတနအီကျော်များဝတ်တဲကြသည်ကိုသူအားလုံးပင်အလွတ်ရနေ၏ဥဝါသည်စပူငှိုက်သာတာဝန်ယူသည်မဟုတ်စုမရဲ့ရောင်းရအပြည့်ရပြီးထောင်းမအမြင်ဆုံးလွတ်နိုင်ရအတွက်အမှန်ငါးဆောင်အောက်ထက်တွင်တပြည့်စည်းလဲပေးလိုက်သည်ဥဝါဘဲအတွက်ကြောင့်ဤထောင်လေးကိုရောက်ရပါသည်နှင့် အကျိုးအကြောင်းကိုသူတို့နဲ့လူရင်မန်တီတိုင်းပြောပြရင်တောင်းမရဘူးဝါကဆရာဘာလို့ဖို့ဒီကျင်တာလဲဒီကျင်ဆရာမကောင်းပါဘူးဟုပြေကျွန်တော်ကရေကျက်ကိုတင်ပြ၍အထက်ထက်မြစ်တံရက်ခံတော့ပါမှာဆရာမို့သာပြောပါမယ်မပြောချင်ပါဘူးဗျာရှက်လင်းရှက်ပါတယ်ဟုစကားခံကအသက်ကတော့မငယ်တော့ပါဘူးတွေ့ကြည့်ပါတော့ထောင်းနေရာ60ပြည့်နဲ့ဒေါ်သလင်းလာဇန်59ရက်နေ့တွင်ဝေးဖွားပါ၏ ထောင်ထဲရောက်သည့်အကြောင်းကမကောင်းပါအချို့သူများတွေ့ထောင်ထဲရောက်သည့်မှာဂုံးမထိခိုက်ပါဂုံးတက်သူများပင်တက်ကြ၏ကျွန်တော်ထောင်ထဲရောက်သည့်အကြောင်းမှာငွေလုံးမှုဖြစ်သည့်ဖြင့်ချက်စရာမှုဖြစ်ပါ၏အဲအတွက်ကြောင့်ငွေလုံးရသည်လည်းဆိုရဲမိကွန်းအတွက်ကျွန်တော်ဖို့ကျွန်တော်တွင်အဖြစ်မရှိပါအခြားသူများတွေ့အဖြစ်တော့မဟုတ်ပါရေးကြများရှိသောကြောင့်ဖြန့်လန်းလိုက်မိခြင်းဖြစ်ပါ၏ကျွန်တော်တယောက်တည်းကို
ကျွန်တော်ပါခဲ့ဒီမှာမင်းနေလာပါကျွန်တော်ဤဇာတိမှာဘုံရခိုင်ရင်အမြင့်ရွာကဖြစ်ပါ၏တို့ရတွင်ယမနာကံဦးဆရာတော်ဤတပည့်ရင်ဖြစ်၍တို့ဆရာတော်ကြီးထံတွင်ပညာသင်ရပါ၏ယမနာတွင်ဆရာတော်ကြီးအနေ၌ဝိတိဝုငယ်ပြုစုရသောအရင်ဆုံးတပည့်တယောက်အနေနဲ့ကြီးလာရပါ၏ဆရာတော်၏ဝေယဝစ္စာများကိုခရုစက်ရလွန်သောကြောင့်စာပေတွင် များများအမထုံနိုင်မှထို့ကြောင့်စာတင်တင်တာတက်ပါ၏ဆရာတော်မှာလက်လာပါဘောတော်ဘုန်းတော်ကြီးတစ်ပါးဖြစ်၏သင်ငယ်အစားသောစသည်တို့ကိုစည်ရင်မှတ်တည်၍ကျွန်တော်ပင်ကြည့်ရှုစီမံခန့်ခွဲမှုပြုရပါ၏ဆရာတော်ကယုံကြည်သည့်အတိုင်းမာလုံလုံစည်ရင်သာအမထားဟုအမိန့်ရှိ၏ဧသည်အာဂါနုများလာတွင်ဆရာတော်ဘာမတောကဆိုင်ဆရာမလိုပါကျွန်တော်နှင့်ကိုရင်ချူကျောင်းသားချို့ရတာကြည့်ရှုစီမံသွားပါ၏သူနှင့် ကိုရင်ဘဝတွင်အခန်းဆိုအူဝဇင်ဘဝတွင်မန္တလေးအဖြစ်တာဝန်များထမ်းရပါ၏ဆရာတော်မှာနိုင်ငံရေးလုပ်ငန်းများတွင်ထင်ရှားသောပုဂ္ဂိုလ်ကြီးဖြစ်၏ညီလာခံကွန်ဖရင့်ကြီးများပြုလုပ်မည်ဆိုလျှင်အစအုပ်မှန်တဲ့အတွက်ဆရာတော်ကတာဝန်ယူရသေးတာများ၏နိုင်ငံရေးအာဇာနည်ပုဂ္ဂိုလ်များဖြစ်ကြသည့်ဆရာတော်ဦးတမဆရာတော်ဦးဝီဇာရမန္တလေးရွှေမြတ်မန်ဝီဇယရခုစကိုင်းတောင်တွင်သတင်းသုံးလျက်ရှိ
ကျွန်တော်နဲ့တိုင်ပင်ဆွေးနွေးကြပါ၏။ကျွန်တော်ကြီးများနဲ့အတူကျွန်တော်တို့ဆရာတော်ဒီကွန်ဖရင့်များသို့တက်ရောက်ပါ၏။ကျွန်တော်တို့လည်းနောက်ကပါရစမီဖြစ်ပါ၏။ထိုဆရာတော်ကြီး၏မြစ်တန်တဲ့မြို့ချင်းစီတဲ့ကိုကျွန်တော်တို့ကြည်ညိုလေးစားရအားကြမိပါ၏။မနိုင်ရှင်အဒီကိုနိုင်ရှင်ဂျင်ဟောပါအားကြခြင်းများသာဖြစ်။ဆရာတော်၏လုပ်ငန်းစဉ်နှင့်ရည်ရွယ်ချက်များမှာထားမြောက်အောင်မြင်အောင်ကြိုး
ဆုံးမတော်စကားကိုယနေ့နေပင်နားရဲ၌ကြားနေမြဲပါအမြန်နှာခေါင်းနဲ့အတက်မရှိနဲ့ကောက်ရုပ်ကိုမြော်စားတဲ့နွားတွေလုံးလုံးမင်းနဲ့စသဖြင့်ဖြစ်ပါ၏ထို့ပြင်လည်းဟာသာအာဂုံနေနဲ့ဟာသာမိမနေကြနဲ့ဒါလည်းအနိစ္စကောင်းကြီးပဲအာဒယင်းနေတို့ယဟန်ပြီးပြီးလူပြီးပြီးနေနေအောင်ကြိုးစားကြအောက်အနီးနားမှာရှိတဲ့မြေတွေကိုတော့ဒုက္ခခံပြီးမစားခြင်း ကောင်းရေပုံဆွဲစားခြင်းနဲ့နွားမမျိုးမဖြစ်ကြနဲ့စသဖြင့်ဆုံးမသုံးသင်လေးရှိပါ၏။ကျတော်ကြီးမှာငငယ်ကလေးကကျောင်းသားကိုရင်မတစင်ဦးစင်းမတစင်တက်လာရသောပုဂ္ဂိုလ်မျိုးဦးစင်းရင်ရောက်မှပဇင်းခံပြီးစာကျူးသားကအချွန်မုံဖြစ်လာသောပုဂ္ဂိုလ်ကြီးဖြစ်၏။စာပေပရိယေလောကီလောကုတ္တရာ၌အလုံးနှံ့စေ၏။ဘာနဲ့လိမ္မာမှုရှိသည့်တခါတည်းရန်သူကြောင့်ပြောတတ်သည်မှာသူကတော့အစောကြီးကလမ်းနဲ့ပစုံ
နောက်မှာလန်တော်လဲဆောဆောတွေ့သည်ကြီးမားရဟန်းပေါင်းတက်တော်လဲဇွဲလုံးကဥရိယတို့ကြောင့်နောက်တန်အောက်တန်းမကြဟူရေဆိုလိုခြင်းမာဟိဆရာကြီးပြုစုပြုထောင်ထားသောခင်မီဆရာကြီးရဲ့အေကတိုင်ကြီးအတွင်တွင်လောကီလောကုတ္တရာဆောင်းစားရန်စပေးမဆာ၍အလွန်ပြည့်စုံမာဟိပညာဘုဒ္ဓတာရှာမီသူများအဖို့အလွန်ကြုံများသောဌာနကြီးဖြစ်ပါ၏ဆရာကြီးပြန်လုံးတော်မူသောအခါ စာရိပ္ပတ္တမောင်ရမြို့နယ်အမြင့်တို့ကျွန်တော်ပြန်ပါ၏ကျွန်တော်တို့တွင်ဤကိုမောရမချောက်ရောက်ရှိပါ၏နှစ်ပေါင်းတော်ကြာကျွန်တော်ပေါ်မလားတရေမပေးပြင်သေးပြီဟုသူတို့မှတ်တင်ကြ၏ကျွန်တော်ကြောင့်တွင်ကျွန်တော်ကကြောင်းထိုင်ပါ၏တခြားဦးဇင်းတပါးလည်းရှိ၏အာဇာနည်ပုဂ္ဂိုလ်ကျော်မောဆရာတော်ဦးတမဦးဝိဇာရာချွေမျက်မှန်ဦးဝိဇယဆာသောပုဂ္ဂိုလ်ကြီးများနှင့်ကျွန်တော်တို့၏ဆရာတော်ယင်းမနာ
ကိုလုံးဆောင်ရဲ့စာတီတို့သည်ပဇင်းငယ်များသာဖြစ်သောကျွန်တော်ကိုလုံးဆောင်ရဲ့ရှိပါသည်ထို့ကြောင့်ကျွန်တော်တို့ကျောင်းတွင်လောကရကျောင်းစာတင်ကျောင်းထောင်ပါ၏မင်္ဂလာရောက်ကြကလေးများကိုလောကီခေပညာသားမကလောကုတ္တရာယဉ်ကျေးမှုများလည်းတင်ပေးပါ၏တန်မောတန်ခေမင်္ဂလာတို့ရေကြီးစာတီတို့လည်းဗမာဘုရားဘာသာပြည်ပြည်တက်အောင်တင်ပေးပါ၏အာကစားနည်းမျိုးစုံလည်းကစားစေကြပါ၏ စာကြည့်တိုင်းလဲထူထောင်ပါ၏အတော်တင်လဲကြီးပွားရပါ၏ဆောင်းအောင်များလဲပြည့်ပြည့်ဝဝလှလှပပကြီးရပါ၏ကျွန်တော်၏စိတ်ကူးအတိုင်းကြီးပွားထွန်းကားဖို့ဝေလိုပါ၏မိဘလက်ထက်ကလက်ငုပ်လက်ရင်းလဲရများမှလဲမောင်နှမများကသူများလက်ထဲတွင်ပေါင်းနေထားကြ၏ထိုလဲများပြန်လဲပေါ်ပေါက်လာပါကငွေကြေးဖို့ဖို့တည်တည်ဖြစ်လာမည် ထိုအခါစားသင်ကျောင်းကိုလည်းတိုးချဲ့နိုင်ပြီစာကြည့်တိုင်းကိုလည်းဘုန်းကြီးကောင်းအောင်ထူထောင်နိုင်ပြီထို့ကြောင့်ငွေလိုဤလေးလေးပြန်ပေါ်ဖို့လိုဤခေလုံငယ်များကိုအိမြနဲ့ကျွန်တော်မရက်သေးပါကျောင်းတွင်အတိမုတ်မျိုးစုံလဲထူထောင်ပေးပါဤမိန်းကလေးများကိုလည်းရင်းတင်ပေးပါဤဖျားပွဲဝါကြီးတက်ကြီးဘုန်းကြီးကတော်ဝဲကိစ္စများတွင်ကျွန်တော်တို့ကျောင်းမှာအများဆုံးဖြစ်ပါဤကျွန်တော်လူတွေကမကြိုက်ပါ ပွဲကြောင်းဆန်သည်ဟုခဲ့ရပြောဆိုလာပါ၏။အချားနေရာတွင်ရွှေချင်းကိုင်းဘုန်းကြီးရဲ့လည်းရှိကြသဖြင့်အဒီမို့အကခုံများတပြေးပြေးလျှော်ပြီးမကြာမီရန်နာလိုက်ရပါ၏။ထို့ကြောင့်ဂျပန်ခေတ်တွင်ကလေးများအားခေအလျှောက်ဆက်ပြချက်တာရီစိန်မုံမျိုးစုံလုပ်ငန်းတင်ပေးပြီးလှုပ်စေရောင်းစေပါ၏။ရကန်းစင်များထောင်ပြီးလည်းတင်လည်းတင်ပြီးအလုပ်လေးလှုပ်စေပါ၏။ လုံငန်းရရမှဂျိုပန်အဖုံဖုံမှုတို့ကြောင့်ဂျပန်ခေတ်တွင်လဲမီများပြန်၍ပေါ်လာ၏ကျွန်တော်ဝမ်းသာ၍မဆုံးပါဒီကအားဖြင့်လဲမီများမြေရှင်ထံမှပြန်ပေါ်လာခြင်းမှာကျွန်တော်ဂျိုပန်အထုတ်မှုကြောင့်ဖြစ်တော်လဲလူဝဲကြောင့်ဖြစ်သောကျွန်တော်၏အကူကြီးနှင့်အချားညီကိုမောင်နှမများကလဲမျာကိုသူတို့နာမည်နဲ့သာပေါအောင်တက်ဆိုင်ရာအရာရှိခြင်းများနှင့်တက်ဆိုင်ရာယုံတွင်လှုပ်ထားလိုက်ပါ၏ ကျွန်တော်ကမူဖုန်းကြီးဖြစ်နေဟုသဘောထားသည့်ကြောင့်လားတေပြီးဟုသဘောထားသောကြောင့်လားမပြောတဲ့ခြံလက်ထားခဲ့ပါ၏။ဤအကျိုးကြောင့်ကိုစောစောကကျွန်တော်မသိအင်္ဂလိပ်ပြန်ဝင်လာ၍အခွန်တော်ပြေစာအသစ်ထွက်လာသောခါမှသိရ၏။ဤတိုင်းဆိုကဤလေယာများမှအတိုးပွားများကိုကျွန်တော်သဘောကျဘာမှသုံးစွဲခွင့်မရှိပါ။ထို့ကြောင့်ခဲလီသမျှတည်းဤကြဖြစ်ရပါ၏။ ညီကောင်မောင်များပေါ်တွင်လဲစိတ်အနာကြီးနာမိငွေလိုပါ၏ငွေရှိရင်လေယာများလဲကိုယ်လက်ချေရောက်အောင်လုပ်နိုင်၏ကိုယ်စီမံကိန်းများကိုလဲအကောင့်ထည့်ပေါ်နိုင်ငွေသည်အရေးကြီးများမကြာမီပခုတ်ကူကိုကျွန်တော်ရောက်သွား၏တပည့်တော်၏မိတ်ဆေကငွေဆက်ကိုငွေတင်းကရွှေတင်းကများလုံးလက်သူဖြစ်သောကြောင့်ဒရိုနယ်တူနေရင်ဒရိုလောက်ကိုင်းနေသည်ကိုမြင်သဖြင့်ဒရိုပညာများလှုပ်တက်လာပါ၏ ရပြန်လာပြီးတရင်ရပညာဆက်လက်ရကိုမိုင်စင်မန်ခန့်ဝေးတော့ရွာတရွာမှဘုန်းကြီးကျောင်းတစ်ကျောင်းသို့သွားရောက်ပါ၏ဘုန်းကြီးမှာထိုးနေတွင်နူနာကုအကျော်ဘိန်းတော်ဆရာကျော်ဖြစ်ပါ၏အဂရိတ်လဲကျော်ပါ၏ရွှေဖြစ်လိုက်နေပါ၏ရွှေတင်းကလှုပ်ရအစတွင်အတော်လဲကောင်းရင်လာနေငယ်ကြတော့ခါအယောင်အသွေးဖြော့သွားပါ၏ထို့ဘုန်းကြီးအားကျွန်တော်ကရွှေတင်းကလှုပ်နေရွှေဤတင်းဤကိုတင်ကြပေးပါ၏ရွှေရောင်ခ
Nation Gwengle go mu, she sit the lai bai. Gwengle go, met out that jibia, she ma, she a sip yeti who, need them so, let can ya bai.
ဤလုံမှာတော်တော်ဆိုကြောင်းယခုတော့ပြန်၍ဝေဖန်သုံးသပ်စဉ်းစားကြည့်မိပါသည်ရွှေရင်ကားတူများမှာလူချမ်းသာစီတို့များဖြင့်ကျောင်းသူလေသမားများစမားပေါ်ခြင်းကုန်ပေါ်ခြင်းတွင်ပို့၍တွက်လက်စွာထုံနိုင်သဖြင့်ကျောင်းသူလေသမားများဆင်းရဲသားများလက်ထဲသို့ရောက်သည်ကများခဲ့၏ဘုန်းကြီးထံမှဆေးကောင်းနည်းများသာရခဲ့ပါ၏အခြားဘာပညာမှမရပါကျွန်တော်၏ရွေးချယ်စီမံကိန်းမှာအကောင့်ထည့်ဖို့နိုင်ရန်အတွက်ငွေနောက်ကိုသာကျွန်တော်လိုက်နေပါ၏လမ်းရွတ်တိုင်မလိုက်ဘဲဖြတ်လန်းကလိုက်လျက်ရှိညမကြာမီပကုတ်ကူမှတပည့်မိတ်ဆွေများကတောင်းဝန်တစ်ခုပေးပြီးရန်ကုန်သို့ကျွန်တော်အားသွားစီပါ၏ထိုသူကဓာတ်ပုံတစ်ပုံလဲပေးလိုက်ပါ၏ရန်ကုန်သို့မသွားမီကျွန်တော်ကိုကျွန်တော်တိတ်ခါချလိုက်ပါ၏လိမ့်စာအတိုင်းတိုက်ခန်းတစ်ခန်းတို့သွား၍ငွေဆက်ကူလုံသောဆက်ကူအစ်စ်သွားဝယ်ပါ၏ဘခုတ်ကတပည့်ဤမိတ်ဆွေဓာတ်ပုံကိုထုတ်ပြလိုက်သဖြင့်ရောင်သူကယုံကြည်စိတ်ချပါ၏တို့ရသည်ယခုချက်ချင်းမရနိုင်သေး၍ခုနှစ်ရက်ခန့်ဆောင်ရပြောသဖြင့်ရန်ကုန်တွင်ဆောင်နေပါ၏ငွေနောက်လိုက်နေသောကျွန်တော်သည်ပခုတ်ကိုတွင်မျက်စိရှင်းရှင်းနှင့်ကြည်လာခဲ့ပြီးရဒင်းကမူးစိမက်စိများဘယ်လိုလုပ်သည်ဆိုသည့်ပညာကိုကောင်းစွာရရှိခဲ့ပါ၏ထို့ကြောင့်စမ်းသပ်ကြည့်ခြင်းပါ၏မည်သည့်နေရာတွင်မည်သည့်စည်းဝါးများဝယ်ရမည်ဆိုသည်ကိုလည်းပခုတ်ကူကလူစုထံမှသိထားပြီးဖြစ်၏ဆက်ကူရေစာသွင်းသည့်နေရာတွင်အသုံးပြုရောပေါ်တက်စီအာပေါ်တက်စီဆိုင်အာနိုင်ကိုဒီစူစာဆေးတိုက်ကြီးနှင့်မကူလမ်းမှအခြားဆေးတိုက်ကြီးများတွင်ဝယ်၍ရပါ၏ရွှေရည်ငွေရည်ဆင်ရမှ၎င်းဆေးကိုသုံးရပါ၏ငွေတင်းကားကြီးငယ်များကိုအယောင်တရားမှလည်းဤဆေးသည်အတိကဖြစ်၏လောကနေ့မှာဤသို့ဖြစ်ပါ၏နောက်ထပ်အစေလောင်စီရန်စိငရေမီတို့မဟုတ်ဘောစာငွေစားလောင်စီရရှိပါ၏ထို့နောက်ဘောကိုအပြားခံအပြားကိုကဲ့ကျင်းနှင့်ခက်သေးသေးလေးဖြစ်အောင်ကန်ပကံတစ်ခုတည်းတွင်ထိုဘောစာများကိုနိုက်ထရိတ်အက်ဆစ်စီနှင့်ရောမွေလိုက်ရင်ဘောများမှာပြာတိကျသွားပါ၏ထိုပကံတွင်တို့စားသင့်ယုံထင်ထိုအခါဘောများသည်ဖြူဝဲပြီးအဖြူနှင့်များပေါ်လာ၏ရင်အောင်ထားလိုက်ပြီးအပေါ်ရင်ကြီးကိုအချားပကံနှင့်လောင်းထင်ဘောပြာပါမတော်စီပဲသုံးချိန်များစားရည်တွင်ထည့်ပြီးအင်းဒီတိုင်းသွန်ပြင်အချိန်တက်ကိုထုတ်ပြသောသဘောဝင်ဖြစ်သည့်ငွေအနှစ်များမှာဆိုးထိုင်းတိုင်းဖြစ်နေပေလိမ့်မည်နေပူလန်းရ၏မြန်မြန်အသုံးလိုလျင်မီးကင်ရ၏ထို့နောက်လေလုံသောပလင်းတော်ထည့်ထား၍အလုံးရှိသည့်အခါသုံးရပါ၏ဤသည်တို့မှာလုပ်ငန်း၏အရေးကြီးဆုံးအစိတ်ပိုင်းတစ်ရပ်ပင်ဖြစ်ပါ၏တို့ဆစ်ဆစ်အပြာတက်ခဲကတော့မိကျစ်ထုတ်ကတော့လဘဲ၆တက်တာများကတော့ပြပြအပြားဖြစ်အောင်ညက်ပြီးလုံငယ်တွင်ထည့်၍ကြိုထိုနောက်အထူပါလိုသောအပြားမျိုးဖြစ်အောင်ပြန်လုံပေါ်တစီအာနိုင်ပလင်းလုံလုံးဖြစ်ထည့်ထားသောဘော်ပြားပကံတဲ့တစ်ခုတည်းတွင်ထည့်ရော၎င်းထဲသို့အသင့်ပြုလုပ်ထားသောသွပြားကိုထည့်စိန်ကျေးသွာပွတ်တန်နဲ့ပို့လိုက်စိန်လိုက်အခါတော်တော်များများလှုပ်ပေးပါ၏အချိန်ပေါင်းများလေလေအယောင်ကောင်းလေဆွဲလေလေဖြစ်၏ဤငွေစိန်ဤကိုဘယ်နေရာမှတုံတုံတုံးနိုင်ပါ၏အစိုးသာမဟုတ်အကောင်းလည်းအသုံးပြုနိုင်ပါ၏ဤဤကိုကျွန်တော်တို့လုပ်ငန်းသမားများကအတူကောင်ဂျပန်လက်ဟုခေါ်ပါ၏ရွှေစိန်လုံးလည်းတက်ခဲမိအားကိုအသုံးပြုပါ၏အရင်ကောင်းကောင်းလိုချင်ရင်ကြာကြာစိန်ရပါ၏ရှင်နဲ့ပေါ်တစီအာနိုင်ကိုပေါ်တစီဆိုင်အာနိုင်ကိုပကံထဲတွင်ထည့်ထားပြီးရွှေစိန်သောပစ္စည်းကိုရွှေနဲ့တစ်ဖက်စီထားရပါ၏တန်ညီကေမောင်သောပစ္စည်းများနဲ့ပတ်သက်လာရင်စာဖြူရဲအက်ဆင်နိုက်ထရိတ်အက်ဆင်များကိုသုံးရပါ၏လောက်ကိုင်းဤအပြည့်စုံကပြောပြ၍မဖြစ်ပါတစုံတယောက်ကတစ်ခုခုကောက်လှုပ်လိုက်ရင်ကျွန်တော်ပြောကဖြစ်ပြီးဆိုရပါ၏ရန်ကုန်တွင်နေရာခိုက်သွားဆိုင်ဆိုင်များအသုံးပြုသည့်ပလတ်စတာမျိုးနှင့်အခြားလိုသောပစ္စည်းကရိယာများစုဆောင်းပြီးဒင်းကားများစမ်းသပ်လောက်ကိုင်းကြည့်အောင်အောင်မြင်ပါ၏now တွန်တို့ဘက်တို့တောင်းနေကအလုတ်ဆက်လုပ်ပြီးသုံးဆွဲနေဆက်တူလုံးသူမှာအင်းတကြီးနဲ့ဆွေမျိုးများဖြစ်တော့ကြောင့်ငွေတင်းကားနဲ့အနုတ်အကြွေများထုတ်ရလွယ်ကူပါ၏ကန်ထရိုင်များမှတစ်ဆင့်ထုတ်သည့်အခါလဲထုတ်ပါ၏1948ခုနှစ်ဝေချောင်းဆန်းကြာဆုံးသည့်နေ့ကကော့ဖလစ်လန်တွင်အိမ်ဝယ်ပြီးတပည့်တယောက်နဲ့တူနေပါ၏ဝါသနာလဲပါသောကြောင့်တက်ဆက်လဲတနေ့ကိုဖွင့်ပါ၏အလုတ်လဲအတွေးဘက်မှလုပ်ပါ၏မင်းတို့ပြောရရင်အလုတ်လုံးလုံးတုံးတုံးလုံးလုံးတုံးတုံးကြောင့်မိချင်းဖြစ်ပါ၏
တတော်မှုဖြစ်တတော်မှုလို့တလောက်လုပ်ပြီးကရိယာများဖြစ်စီပြင်မလေးဆိုရင်မိမိမဟုတ်ပါပထမအကြိမ်အမိခံစဉ်ကတပည့်အတွက်ကျွန်တော်ကပင်တာဝန်ယူလိုက်ပါ၏တို့ရတဲ့တပည့်ဖြစ်သူကအမှုအတွက်နောက်ကမလိုက်ပါတူထံတွင်ရွှေငွေပစ္စည်းများတော်တော်ကျန်ခဲ့ပါ၏တူသာအမှုအတွက်စူးစမ်းလိုက်ပါလျှင်တနေ့လောက်သာအပြစ်ပေးခံဖို့ရှိတပည့်ဖြစ်သူကရှိပစ္စည်းများနဲ့မိမတောင်းပြီးတင်းအောင်တင်းနေနေလိုက်ပါ
ဒီကနေ့ကျွန်တော်တို့ရဲ့ဒီကနေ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 
ထုသတိပြုကြပါ၏ဤအချက်နှင့်ဤအချက်ကိုစေရနာနှင့်ကျွန်တော်ဖွင့်ပြအစီရင်ခံပါ၏အလုံးမဲ့နတ်ဆင်အောင်ပြခဲ့တာကျေးဇူးတင်ပါတယ်ခင်ဗျာတို့ရဲ့အဖက်ကြောင့်မူကိုဒီမှာပဲခေတ္တခဏပြန်နာခွင့်ပြုပါခင်ဗျာ